Okay, ba. Jono di ni tem jasuni me video chapra dengan sakato jono do Windows 8 tanema jono do Microsoft account taku di sau pi Windows ye yayu pansan kwin ko akon long jono yayu chin phit pare ubama digital license လုပ်ချင်တာမျိုးเนาะကျွန်တော် Microsoft account တိဆောက်ပြီးတော့ Microsoft Store ကို Store ကနေယာယူပြီးဆိုင်ပတ်စံခွင့် application နဲ့ပေါ့ဗျာဒါမျိုးတွေကိုကျွန်တော်ပေါ်ပြဆွေးနွေးမှာဖြစ်ပါတယ်ထစ်ဆက်ချင်းပေါ့ဗျာเนาะ Microsoft က Windows နဲ့ okay အဲ့ဒီနောက်မှာဒီမှာကျွန်တော် MS ဝင်ထားတယ် outlook.com ဆိုတာညာဘက်လေးမှာဖေးဘက်လေးမှာပေါ့ဗျာရှိရနှိပ်လိုက်ပြီเนาะ okay ဆိုတော့ကဒါ Microsoft တစ်ခု account တစ်ခုနဲ့ကျွန်တော် Windows နဲ့ချိတ်ဆက်ခြင်းဖြစ်ပါတယ်เนาะဒါကိုကျွန်တော်အပိုင်းလိုက်လေးဖော်ပြသွားမှာဖြစ်ပါတယ် okay ဆိုတော့เนาะဒီမှာကျွန်တော် mobile data နဲ့အလုပ်လုပ်နေတာဖြစ်ပါတယ်နောက်ခဏဆောင်မှာအမှ create free account ဆိုတာရှိပါတယ်เนาะ create free account ဆိုတာလေးရှိပါတယ်အဲ့လာလေးကိုကျွန်တော်တို့ကနှိပ်လိုက်ပါเนาะ okay နှိပ်လိုက်ရင်ဒီမှာကျွန်တော်တို့ create account ဒီစောက်တဲ့နေရာကိုရောက်ရှိသွားမှာဖြစ်ပါတယ်အဲ့မှာကကျွန်တော်တို့မိမိစိတ်ကြံမဲ့ nick name ပဲဖြစ်ဖြစ်ကျွန်တော် true name ပဲဖြစ်ဖြစ်ကိုယ့်ရဲ့အမည်အမှန်ပဲဖြစ်ဖြစ်ပေါ့ဗျာဒါအသိကိုသုံးဝင်တယ်အမှန်ကတော့ကျွန်တော်အမည်မှန်ပဲထည့်စေချင်ပါတယ်เนาะအမည်မှန်ထည့်စေချင်တယ်ဆို Microsoft account ရဲ့လုံခြုံမှုတွေကဘယ်လောက်ထိရှိလဲဆိုတာကိုလည်းကျွန်တော်သိစေချင်ပါတယ်เนาะသူများကိုပေးလိုက်ကိုယ့်ရဲ့ true name ဆိုတော့ပေးလို့ရတယ်ကောင်းပါတယ်လုပ်ငန်းခွင် business နဲ့လည်းသုံးရပါတယ်เนาะဒီမှာတော့ကျွန်တော် account လေးတစ်ခုအပ်ထားတာလေးကိုကျွန်တော်ထည့်လိုက်ပါတယ်เนาะ main ကလေးတယောက်အပ်ထားတာပါ okay ပါ okay အဲ့တော့သူ့ရဲ့name ကိုထည့်လိုက်ပါမယ်သူ့ရဲ့ name နဲ့ကျွန်တော်တို့ကဖွင့်တော့ပါမယ်เนาะ true name ပါပဲသူကတော့ true name အနေနဲ့ပဲပေးထားပါတယ်အမှန်ကန်တော့ true name ကပိုကောင်းဆုံးပါတယ် Gmail ပဲဖြစ်စေ Yahoo Mail ပဲဖြစ်စေ Outlook Mail ပဲဖြစ်စေကျွန်တော် true name နဲ့ဖွင့်တာအကောင်းဆုံးပါပဲเนาะကျွန်တော်ဆိုရင် true name နဲ့ပဲ Gmail လည်းအဲ့လိုပါပဲเนาะ okay okay ဒါလေးကကျွန်တော်က3ရက်တန် sorry ဝတ်တန် you เนาะဝတ်တန် and 3ဝတ်တန် you 1 you okay เนาะ3ဝတ်တန် you okay ပြီးရင်နောက်မှာ national ပါเนาะကျွန်တော်က okay ဒါဆို3ဝတ်တန် you เนาะဒီမှာကျွန်တော် outlook.com နဲ့ကျွန်တော်နဲ့ဒီမှာက Yahoo Mail နဲ့ပြเนาะကျွန်တော်တို့ရှိပါတယ်เนาะဒီမှာ Yahoo Mail နဲ့Hotmail ပေါ့နော် sorry Yahoo Mail နဲ့ Hotmail နဲ့အတူတူပါတယ်เนาะအဲ့ဒါလေးရှိပါတယ်เนาะ okay ပြီးရင်နောက်မှာ national လာပါ okay ဒီနောက်မှာသူ password ထားပါမယ် password ထားရင်လည်းမှာတခုတော့ပြောချင်ပါတယ် password ထားရင်လည်းမှာအများကြီးကျွန်တော် Gmail လို့ထားလို့မရတော့ပါဘူးဘာလဲဆိုတော့ special letter ပါတယ် number ပါတယ်เนาะကျွန်တော် special letter ပါတယ် number ပါတယ် capital letter ပါတယ်ကျွန်တော် small letter ပါတယ်เนาะဒါလေးတွေ Gmail ထက်အမှတင်အဲ့လိုမှပိုင်း account ဖွင့်ကိုမပေးတာပါ Gmail လို့မိမိ password ကိုစိတ်ကြက်ထားလို့မရပါဘူးเนาะစိတ်ကြက်တာတင်းတောင်းလဲ Gmail လို့တင်းတောင်းလဲ56ကို password ဖြစ်ပြီးရောဆိုပြီးတော့ထားလို့မရပါဘူးเนาะဒီမှာ capital letter ရေးထားတယ်small letter ရေးထားတယ် special letter ရေးထားတယ် shit အတူပါ shit တို့အတူပေါ့เนาะ shit တို့အတူ exclamation အမှတ်တို့เนาะဒါမျိုးတွေပေါ့ okayနောက်ပြီးတော့ capital letter special letter small letter เนาะnumber เนาะ number key ပေါ့ဒါမျိုးလေးတွေကျွန်တော်တို့ပေးထားပါတယ်เนาะပေးထားပြီးမှသူကဖုန်းကြီးပေးပါတယ်เนาะပွင့်ကမယ်ဆိုတော့တကယ်တမ်းတရားဝင် registry ဖြစ်သွားပါเนาะပေးလို့ရပါတင်းဆိုတော့5699ဆိုပေးလို့ရဒုတိယညာဒါကသူ့ရဲ့သူ့ဖွင့်တော့တယ်ဒုတိယညာတကယ်တမ်း registry ဘန်းဆိုင်ရာလောက်ကျမှုကိုသူအမှပေးပြီးတော့မခံတော့ပါဘူးเนาะအဲ့တော့တကယ်တမ်းသူ့ရဲ့ law and rule ကတော့ကျွန်တော်တို့ကခုနကျွန်တော်ပြောခဲ့သလိုပဲเนาะ special letter တွေပါတယ် capital letter တွေပါတယ် small letter ပဲ numeric key တွေပါပါတယ်เนาะအဲ့ဒါလေးကိုအထူးပြုပြီးတော့ဖွင့်လိုက်ပါအဲ့ဒါဆိုသူကလည်းကျွန်တော်တို့ကိုသူ့ရဲ့လုံခြုံမှုအတိုင်းပဲလုံခြုံနေဆိုတဲ့မူအတိုင်းပဲကျွန်တော်တို့သူ့ရဲ့ account ကိုကျွန်တော်တို့ကဂျာယူပတ်စံကိုပေးခွင့်သူကလည်းကာကွယ်သွားပါတယ်เนาะ okay ဆိုလို့တဲ့ပါဒီမှာတော့ကျွန်တော် password လေးမှကျွန်တော်เนาะအထူးပြုပြီးတော့ထည့်နေရပါတယ် okay เนาะ okay ဒါဆိုရင်မှတ်ရလဲလွယ်မယ်မှတ်ရလဲလွယ်မယ်ဆိုတာသူ့အတွက်ကလည်းပြန်ပြီးတော့ဒီပြနေမှာဖွင့်နေဆိုရင်တော့မှတ်ရလဲလွယ်မယ်နောက်ပြီးတော့ခုနကပြောတဲ့ special letter ရေ numeric key တွေ capital letter ရေ small letter ရေလည်းပါမယ်ဆိုတော့ကကျွန်တော်လည်းဒီမှာနည်းနည်းလေးစဉ်းစားပြီးတော့လုပ်နေရတယ်ကြာနော် okay ဆိုတော့ကဒီမှာခဏလေးကကျွန်တော်ကဘယ်လိုပေးလို့ပေးရမှန်းကိုမသိဘူးဖြစ်နေတော့ခက်တာက main ကလေးဖြစ်နေတော့လေ main ကလေးကအများစုကတော့စစ်စစ် data ကိုတက်ပါလေဗျစစ်စစ် data မယ်
tu lem này ya lue nó ok số đó cả họ bị tiền sự chỉ liệu mẹ tu lem ya lue tu lem ya lue cho nó đủ cả mẹ lue special letter number key small letter capital letter ok lo số tiền mẹ ya lue gì thì mà ye ok nó thì cái đó đã lấy để ra được có sinh ra bởi giá nó có bắt số mấy để lưu tiêu rồi nó mấy nhà này lười mấy uri bị mấy lên mà thuê à tham lưu li chụp được có sinh ra ok đã số cho nó xây chả bị giá nó tu bắt số bị lưu giá ok đã số cho nó next về này lại đó bảo nó đã số xin bị đó vậy nó ok ở đó cho nó next về đó sau này này lại đó vậy next này lại bài nhá trong mà lại bỏ nóထပ်ပြီးတော့အဓိကဖြစ်ဆိုင်လေးလုပ်ဖို့အတွက်ကိုသူပြောတာပါနော်ဒါကတော့ never ဒါတော့သူ password ကိုမှတ်မှလားဆိုခုခေတ်ကမေးတာပါနော် okay မမေးဟိုမမှတ်တော့ကိုပြောပါတယ်ဒါတော့ first name user name နော်first name last name ပါ sorry နော် first name last name ပါကျွန်တော်တို့ကတွန်း DOON တွန်း speak ပါဝတ်တန် okay ဝတ်တန်တွန်းဝတ်တန်ဟုတ်ပြီokay cho nó tu you okay one you okay next no okay sau đó cả cho nóပြောတာလေးမှတ်မိမယ်ထင်ပါရဲ့နော် okay ခဲ့တဲ့ကနောက်ဆောင်းပြီဗျာနော်ကျွန်တော် mobile data နဲ့အလုပ်လုပ်နေရဖြစ်တဲ့အတွက် okay ဒါဆိုရင်ဒါတော့ back or dates ပေါ့နော်အဲ့ဒါလေးထည့်ရမယ် okay ဒါတော့မြန်မာသွားသူ automatic သိပါတယ်အောက်ကခက်တော့ခက်သားဗျဟုတ်ပြီသူကကျွန်တော်မွေးနေတော့ပေးမထားဘူးเนาะမွေးနေတော့မပေးလိုက်ဘူးဆိုတော့ကသူကအခုလက်ရှိ engineer ကျောင်းတက်နေတော့ဆိုတော့ကဘယ်လိုလုပ်လာမလဲဆိုတော့ကမွေးနေလည်းမပေးဘူးဆိုတော့ကကျွန်တော် agent နဲ့လာမှမွေးတယ်လို့ပဲကျွန်တော်ယူဆပြီးတော့ဘယ်လာပန်းပေးလို့ပြရမယ်မသိဘူးဖြစ်နေเนาะ okay ဗျာ agent လာမိုးရသည်ဆိုတော့ဇူလိုင်ပေးလိုက်မယ်ဗျာနော် okay ဇူလိုင်ပေးလိုက်မယ်ပြီးတော့ဒါတော့ lucky 7ပေါ့ဗျာနော် lucky 7ပေးလိုက်မယ် lucky 7ပေါ့ဗျာနော် okay lucky 7ကန်ကောင်းတဲ့နေ့မှာမိုးရွာတယ်ပေါ့ဗျာနော်မိုးရွာရအေးချက်နေလေးမှာမိုးရွာတယ်ပေါ့ဗျာနော် okay okay ဆိုတော့ကဒါကကျွန်တော်က2000သူအားဆို2000သူရဲ့တေးရဆိုရင်2000နဲ့မှသူကအခုတက္ကသိုလ်တက်တုံးဆိုတော့စကွန်ဆက်ရှိဆိုတော့2000နဲ့ပေါ့နော်ဟုတ်တယ်နော်အဲ့လိုလေးထားလိုက်မယ်ဟုတ်ဘူးကြာ2000နဲ့ဆို2000နဲ့ဆိုတော့18နဲ့ဆိုရင်2020 2020ဟုတ်ဘူးသူကနောက်ဆုံးနဲ့ပြလဲလာမသိဘူးနော်အဲ့တော့ဆိုတော့က2000ပဲထားလိုက်တော့မယ်ဗျာနော်2000ဆို19နှစ်ဟိုဖြစ်တယ်2019နှစ်ဟိုတက်ဟုတ်တယ်ဒါဆို4 year လောက်ရောက်ပြီလေပြီး level ရောက်ပြီဆို okay ဟုတ်ပြီနော်ဒါ next ပေါ့ okay ပြီးရင်တော့မှကျွန်တော်ဒါဆိုရင်ချိတ်ဆက်နေပါပြီเนาะအကောင့်ဖန်တီးနေပါပြီ okay အကောင့်ဖန်တီးနေပါပြီเนาะ okay ခေတ္တကနာဆောင်ပြီပါထုံးစက်တိုင်းပဲကျွန်တော်ပြောနေကြတိုင်းပဲကျွန်တော် mobile data နဲ့ကျွန်တော်သုံးနေတဲ့အတွက် okay ဒါဆို security robot မေးခွန်းပါเนาะ robot မေးခွန်းပါ security မေးခွန်းပါ okay ဒီ O လေးကိုကျွန်တော်တို့အတစ်ထားပေးရပါမယ်เนาะ okay ဒါဆိုရင် doneနော် okay တန်းဖြစ်သွားပြီ good ပြီးသွားပါပြီနော်စဉ်းစားစရာမလိုပါဘူးနော် okay ဒါဆိုသူမှန်သွားရဲ့အကြောင်းကိုသူကပြောသွားပါတယ်နော် okay ဒါဆိုရင်ကျွန်တော်တို့ create account ဖြစ်သွားပါပြီနော် okay အဲ့တော့ခဏဆောင်ပါ okay ဒါကတော့ stay sign မင်းအခုလက်ရှိဝင်တော့မှာလားမဝင်ဘူးလားမေးတာပါဒါလေးကိုအမှန်ချစ်ပေးလိုက်တယ်ဆိုရင်နောက်တစ်ချိန်ဒီမေးခွန်းမပေါ်တော့ပါဘူးနော်ဒါပဲကျွန်တော်မချစ်ခဲ့ပါဘူး yes or no ပဲ okay ဒါဆိုရင်ဝင်တော့ပါပြီကျွန်တော်တို့ဝင်သွားပါပြီခဏစောင့်ပေးပါနော်ထုံးစံတမဲကိုနေညဖြစ်နေပါပြီโอเคအောက်လို့ရောက်လာပါပြီโอเคလဲနေပါပြီဒါဆိုရင်ကျွန်တော်တို့အကောင့်ထဲကိုအောင်မြင်စွာအကောင့်နံပါတ်1လောက်ဆောင်ချက်ဖြစ်တဲ့ Microsoft account တိစောက်ခြင်းပြီးဆုံးတော့ပါပြီနော်โอเค
ပြီးတော့ရင်ကျွန်တော်တို့သွားပြီးတော့ Microsoft account နဲ့ Windows နဲ့ကျွန်တော်ချစ်ဆက်တော့ပါ Okay ဒါဆိုရင်ကျွန်တော်ဝင်လာပါပြီเนาะ Okay အားလုံးတွေ့တယ်เนาะဝင်လာပါပြီဒါဆိုရင် Microsoft account တစ်ခုတိစောက်သွားပါရဲ့เนาะ Okay သူ loading ဆွဲနေပါရဲ့เนาะဒါလေးခဏစောင့်ပေးပါเนาะ Okay ဒီမှာ high 3 watt Okay မှာအားလုံးတွေ့တယ်မနော် high 3 watt ဖြစ်နေပါရဲ့เนาะ Okay ပြီးရင်နောက်မှာကျွန်တော်တို့ဟိုးအပေါ်မှာဘာလေးအဝါလေးပေါ်နေပါရဲ့เนาะဘာဝါလေးပေါ်နေဆိုတော့ကျွန်တော်တို့ default milli ထားဖို့တဲ့ Windows ရဲ့ default milli ထားဖို့တဲ့လောက်ရပါအဲ့မှာ try it now နှိပ်လိုက်ပါเนาะ Okay try it now နှိပ်လိုက်ပါမယ် Okay ပြီးရင်နောက်မှာ allow လုပ်ပေးပါเนาะကျွန်တော် allow လုပ်ပေးပါမယ်သူကဘာလဲဆိုတော့အခုကျွန်တော် try now နှိပ်လိုက်ပြီးတော့ setting မှာ default email မှာကျွန်တော် outlook မိထားလိုက်ခြင်းအဖြစ်ကျွန်တော်တို့ Windows ရဲ့ update new တွေသတင်းအချက်လက်တွေအမှန်တမျှကိုအကုန်လုံးသိရှိရမှာဖြစ်ပါတယ်เนาะအမှကျွန်တော်တို့ default mail တွေအကုန်လုံးရယူမယ်အကုန်လုံးလောက်ဆောင်မယ်သူရဲ့ default mail မှာ outlook expect mail ထားလိုက်ခြင်းအဖြစ်ကျွန်တော်တို့ကဝန်ဆောင်မှုတွေအကုန်လုံးရပါတယ်เนาะ Okay ဒီမှာကျွန်တော်တို့အပေါ်မှာတွေ့လာမယ်เนาะဒါဆို default application ရောက်သွားပါတယ်เนาะအပေါ်မှာ mail ဆိုတာလေးရှိပါတယ်เนาะအဲ့ဒီ mail မှာပြောင်းမှာဖြစ်ပါတယ်အဲ့ဒီ mail ကို click တစ်ချက်နှိပ်ပါပြီးရင်တော့အောက်ကိုဆွဲချပါအမှဒါမှလက်ရှိက default မရတော့မေးဖြစ်နေမှာအဲ့ဒီအောက်လေးမှာအောက်လို့မေးဆိုတာပါပါတယ်เนาะအောက်လို့ကိုနှိပ်လိုက်ပါ Okay အောက်လို့ကိုနှိပ်လိုက်ရင်ဒီမှာအောက်လို့ဖြစ်သွားပါတယ်เนาะ Okay အောက်လို့ဖြစ်သွားပြီเนาะတွေ့ရတယ် Okay အောက်လို့ဖြစ်သွားပြီဆိုရင်ကျွန်တော်တို့ကအလီကအပြင်เนาะ setting ပေးလိုက်မယ် Okay ဒီမှာကြည့်ပါကျွန်တော် sound ပြန်ထွက်ပါမယ်เนาะဒီကောင် sound ပြန်ထွက်ပါမယ်ဒီရုပ်ပုတ်လေးနှိပ်လိုက်ပါ T1 နှိပ်လိုက်ပါတယ်ပြီးရင်တော့မှာ T1 နဲ့လည်း sound out ဆိုတာတွေ့ပါလိမ့်မယ်အမှ sound out ဆိုတာလေးကိုနှိပ်လိုက်ပါတယ်Okay ဒါဆိုထွက်တော့ပါပြီ Okay ဒါဆိုထွက်သွားပြီအားလုံးသိရတဲ့အတိုင်းထွက်သွားပါပြီเนาะ Okay เนาะဒါဆိုရင်ကျွန်တော်တို့ထွက်သွားပြီဖြစ်ပါတယ်เนาะ Okay ထွက်သွားပြီဖြစ်တဲ့တော့ဆိုရင်ကျွန်တော်တို့ဒုတိယအနေဖြင့်ကကျွန်တော်တို့ Microsoft Store နဲ့ချစ်ဆက်တော့ပါ Okay Microsoft Store နဲ့ချစ်စမှထုံးစက်တယ်မယ် Microsoft Store ကိုတွားရမယ်အဲ့တော့ဒီ start menu bar နဲ့ပဲကြတဲ့အောက်မှာတွေ့လာနော် start icon မှာပင်လေးဖြစ်နေ Store ကပဲနေတော့ကြပါတယ်เนาะ Okay ကျွန်တော် Microsoft Store ကိုစတင်ပြီးတော့ချစ်ဆက်တော့ပါမယ် Okay ဟုတ်ပါပြီเนาะ Okay ခဏဆောင်းပါထုံးစက်တယ်မယ်ကျွန်တော်တို့က mobile internet တုံးကတော့ဟိုဖြစ်ပါတယ်เนาะအခုဒီ Windows update ဖွင့်ထားရမည်ဆိုတဲ့ဟာကတော့ကျွန်တော်ထုံးစံတယ်မယ်ဘာလဲဆိုတော့ဒီ store ချစ်ဆက်ပြီးတော့ရယူမယ်ဆိုရင်တော့ Windows update ဖွင့်ထားတဲ့ set တွေမှာဒါလီအဆင်ပြေမှာပါတွေ့လားမသိနော်ရုပ်ပုံလေးเนาะညာဘက်ပေါ်ထောက်မှာ Okay Okay sign in လောက်ပါမယ်เนาะကျွန်တော် Okay sign in ကျွန်တော် sign in နှိပ်လိုက်ပါမယ် Okay ဒီမှာကျွန်တော် mouse စုံမှုပိုင်းဆိုပြီးတော့ account တစ်ခုရှိပါတယ်ဒါအရင်တော့ကျွန်တော်ချက်ဆက်ထားတဲ့ account ပါเนาะပြီးရင်တော့ Microsoft account ကိုအသစ်သွားချင်တဲ့လူတွေ Microsoft account ကိုချိတ်ဆက်ပါပြီးရင်ကိုတင်ယူပါ Okay Okay ပြီးရင်တော့ခဏစောင့်ပေးပါ Okay ပြီးရင်တော့မိမိဖွင့်ထားတဲ့ကျွန်တော်တို့က Microsoft account เนาะအရင်တော့အကောင့်မဲ့ဖြစ်ဖြစ်အခုလက်ရှိပဲကျွန်တော်ထင်ပါတယ်အရင်တော့အကောင့်တော့မရှိတော့သေးပါဘူးရှိတဲ့လူကလည်းရှိမှာပါเนาะ Okay ပါဟို first beginner user တွေကတော့အခုမှဖွင့်တဲ့လူတွေကတော့အခုမှချစ်မဲ့လူတွေကတော့အခုမှချစ်မဲ့လူတွေအဲ့ဒီ main number ပြန်ပြီးတော့ကျွန်တော်တို့အနေနဲ့ပြန်ပြီးတော့ချိန်ရမှာဖြစ်ပါတယ်เนาะ Okay ဒီအကောင့်ကတော့ဖေ Microsoft နဲ့ပတ်သက်တဲ့ store တွေမှန်သမျှရောပတ်သက်တဲ့တောင်းတဲ့ဟာမှန်သမျှမှာကျွန်တော် WhatsApp တွေတောင်းတဲ့မှန်သမျှမှာသူ့ကိုပေးပြီးတော့စိတ်ချရတာပြီးလိုက်ရင်စိတ်ချပြီးတော့ဝန်ဆောင်မှုရဆုံးမှာဖြစ်ပါတယ်เนาะဆိုပါတော့ကျွန်တော်တို့ HP တို့41နဲ့ laptop 41နဲ့ laptop ရဲ့ program 41နဲ့ support သီးမိမှာဆိုရင် Gmail ထက်သူတို့က reply ပြန်ရင်အောက်လို့ estimate မေးသုံးတဲ့လူကိုအဓိကဥဒစားပေးပြီးတော့ပြန်ပါတယ်เนาะကျွန်တော်ဒီမှာဟိုရက်လိုက်ပါ3ဝက်တန်း Okay password ကတော့ခုနကပေးခဲ့တဲ့အတိုင်းပဲကျွန်တော်တို့ဆက်ပါခုနကကျွန်တော်ပေးခဲ့တာက Okay ဆိုတော့ကကျွန်တော်တော့ meditate တောင်ဖြစ်သွားတယ်เนาะ Okay keyboard ကလည်းဒီမှာတစ်ခုကလည်းနည်းနည်းလေးလွတ်နေလို့ခက်တာ Okay
တော့ကဟုတ်ပြီပြေဆောင်ပြီတင်နေနော်โอเคဟုတ်သေးဘူးငါကတပုံလေးကြိုက်ထားပါသေးတယ်ဟုတ်ပြီဆိုတော့ကโอเคစိုင်းဝင်လိုက်တော့မယ်โอเคဒါဆိုရင်မှန်သွား you use this everywhere เนาะဘယ်နေရာမှာဆိုချစ်ဆက်လို့ရပါတယ်တဲ့အဲ့တော့ခဏနေလဲပါကျွန်တော်တို့ကစောင့်ပြီးပါโอเค just say moment ဆိုရင်ကျွန်တော်တို့ဝင်သွားပါပြီเนาะโอเคသူချစ်ဆက်နေပါပြီခက်ခဏလေးတော့စောင့်မိပါเนาะโอเคဒါဆိုဘေးနာ loading ပြနေပါเนาะမြားပြီးမှအဝိုင်းလေးပြနေဟိုဂေးပြီးပါเนาะအဲ့ဒါလေးကသူ loading လုပ်နေတဲ့အချိန်လေးပါဒါလေးကတော့စောင့်ပြရမယ်ဒါလေးတွေကအစသတိပြုနော်ခုနသုံးတဲ့လူတွေဘေးနာကအဝိုင်းမြားပြီးမှအဝိုင်းပေါ်နေ loading ကအလကားပေါ်နေတာမဟုတ်ပါဘူးဟုတ်ကဲ့ပြပါမယ်เนาะဒီမှာ3ဝက်တန် you เนาะโอเคเนาะအားလုံးတွေ့เนาะ3ဝက်တန် you โอเคအားလုံးပဲဟောတယ်သိတယ်နော်โอเคအဲ့ဒါပြီးရင်ကျွန်တော် Microsoft Store ကိုကျွန်တော်တို့ချစ်ဆက်တယ် Microsoft Store ချစ်ဆက်ပြီးတော့အကောင့်မှာတွားကြည့်ပြီကျွန်တော်ချစ်ဆက်တော့အကောင့်ဒီကလေးချစ်ဆက်တာနဲ့တင်အကောင့်မှာတရက်ဘယ်လိုမျိုးဝင်လာလဲဆိုတော့ကကျွန်တော်ကြည့်မယ်အဲ့တော့ step setting ဆက်သွားပုံလေးပေါ့နော် setting ကိုနှိပ်လိုက်တယ်အဲ့တော့ကျွန်တော်တို့အကောင့်ချစ်လိုက်ရုံနဲ့ဘယ်လိုမျိုးဖြစ်တယ်ဆိုတော့ကြည့်အောင်အဲ့တော့အကောင့်သွားမယ်ထုံးစံနာမည်အကောင့်ကျွန်တော်တို့ကနှိပ်လိုက်ပြီနဲ့လည်းရင်ကျွန်တော်တို့က URL မှာเนาะURL မှာ you family ဖြစ်သွားတယ်အောက်မှာသူ့ရဲ့ email နဲ့ကျွန်တော်တို့ administrator account type เนาะပေါ်လာတယ် okay ဒါက Microsoft account နဲ့ချိတ်ဆက်သွားပြီဖြစ်တယ် local account မဟုတ်ပါဘူး local account မဟုတ်ပါဘူးနင်းရတာအပေါ်မှာ local name ဖြစ်သွားတယ်အောက်မှာကချိတ်ဆက်တဲ့နာမည်နဲ့ user name နဲ့ account type ဖြစ်ပါတယ်เนาะဟုတ်တယ်เนาะဒါလေးကိုသတိပြုပါမှားတတ်ကြလို့ပါเนาะ first beginner user point of day တွေအများနဲ့မှားတတ်တော့ပါเนาะ okayဒီမှာ email ကျွန်တော်အပေါ်မှာကျွန်တော်အရင်တော့ဝင်နေအောင်စုံမှုပါတယ်ဆိုတဲ့အောက်လုပ်မင်းတစ်ခုရှိပါတယ်เนาะဒါလေးအောက်လုပ်မင်းတစ်ခုရှိပါတယ်ဒါလည်းဖြုတ်ချင်လို့ပါเนาะကျွန်တော်အခုတော့ဖြုတ်မှာ video file အရင်ရှိမှကြလို့เนาะဖြုတ်မပြလိုက်တော့ပါဘူးနောက်ပြီးကျွန်တော်ဖြုတ်ပြီးတော့ကျွန်တော်ပေးလိုက်တော့ပါမယ် okay ပြီးတော့ sign option เนาะ sign option မှာကျွန်တော်တို့က never ဒါမျိုးတွေကြတော့ဟို require လူသလားမလူလားဆိုတာဆိုလို့တည်းဗျာpassword တောင်းမလားမတောင်းလားเนาะဒါမျိုးလေးကျွန်တော်လည်းပြီးခဲ့တဲ့ video chapter မှာတော့ကျွန်တော်တင်ငယ်ပြီးပါပြီဆွေးနွေးခဲ့ပြီးပါပြီเนาะဆွေးနွေးပူးချခဲ့ပြီးပါပြီအောက်ကဟာတွေကတော့သိမလို့တော့ပါဘူးเนาะaccessory and office တွေအားမလို့တော့ပါဘူး okay ကျွန်တော် family other user တွေလည်းမလို့တော့ပါဘူး okay ဒါဆိုပြလိုက်ပါမယ်အားလုံးပဲနားလည်းသဘောပေါက်မယ်လို့ထင်မြင်ယူဆပါရခင်ဗျာเนาะ okayဆိုတော့ကဒါကကျွန်တော်တို့အများကြီးတော့ပြောစရာတော့မလိုပါဘူးဗျာเนาะ okay အားလုံးပဲနားလဲသဘောပေါက်မျိုးထင်ပါတယ်နားမလဲပါက comment တို့ဒီမဟုတ်ထုံးစက်တယ်မယ် messenger ပေါ့ဗျာ comment တို့ဒီမဟုတ် messenger မှာခေါ်ဆိုမင်းမြန်းနိုင်ပါတယ် okay ဟောပြောချင်တာတကူကကျွန်တော်ခုနကပြောသွားတယ်အချက်3ကြောင့် Microsoft account ဖွင့်တယ် Microsoft account နဲ့ Windows နဲ့ချိတ်တယ် Windows နဲ့ချိတ်ပြီးတော့ Store နဲ့ကျွန်တော်ထပ်မှတ်ပြီးတော့ချိတ်ဆက်တယ်နောက်ချစ်ဆက်ပြီးတော့ setting ထဲမှာကျွန်တော်တို့ဘယ်လိုမျိုးချစ်ဆက်သွားရဲဆိုတာပြခဲ့ပါတယ်။ Okay နားလည်းမထင်ပါတယ်ခင်ဗျ။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။